အားလုံးသောပြည်ထောင်စုတိုင်းရင်းသားညီအစ်ကိုမောင်နှံများမြင်နိုင်ကြားနိုင်အောင်ကျွန်တော်ဗီဒီယိုလေးတစ်ခုရုပ်ပို့ပေးမယ်။တခိုင်ပြည်မင်းများမျိုးနဲ့စပ္ပသားကြီးရွာကိုတခြားရွာနီးပတ်ဝန်းကျင်ကရခိုင်လူမျိုးတွေစေပေးတဲ့ကိုကြောက်လို့လာရောက်ခေါ်လုံနေကြတယ်။ဒီအချိန်မှာဒီစပ္ပသားရွာကိုလက်နေကြီးတွေကြားလို့၄ရောက်သေးတယ်ဆောင်ရောက်တယ်ရရတယ်အခုဆေးရုံမှာတယောက်သေးတယ်လို့ကျွန်တော်တို့သတင်းရတယ်ဒီမှာကြည့်ဒီရွာထဲမှာစပါးသားရွာသူရွာသားတယောက်မှမရှိဘူးသူတို့မှာပျောက်ဆုံးနေတဲ့ကျွေးနွားတွေကသူတို့ရဲ့ပျောက်ဆုံးနေတဲ့ပိုင်ရှင်ကိုတိုင်ဝင်တိုင်ခွဲ့လိုက်ရတဲ့နေတယ်လို့ဟောသူစုဒီစုဖယောဖင်းနဲ့ဖြစ်နေတာလို့လည်းမြင်ရမယ်တကယ်လို့ဆိုလို့ရှိရင်ဒီနေရာဟာအခုအချိန်မှာရွာတူရွာနဲ့မတူဘူးတောက်တန်တစားသင်းချင်းပြင်းလို့ဖြစ်နေတယ်အိမ်ဒီမှာလူမရှိဘူးရွာထဲမှာလူမရှိဘူးဒါကိုကြည့်ချင်းအပြင်တင်တော်ရောနိုင်ငံမှာပြည်ထောင်စုကြီးကိုချစ်ပါတယ်ဆိုရဲပစားနဲ့ချစ်နေတဲ့လူတွေပစားနဲ့ချစ်ပြီးဖေရှားဖို့အတွက်ဆောင်ကြနေတဲ့ပြည်ထောင်စုကြီးကအာဏာရှင်ကြီးတွေရှင်ရှင်တရားအစစ်မင်းနဲ့ချက်တမ်းများဟုတ်ရင်သာရခိုင်ပြည်သူတွေကိုရန်သူလိုသဘောထားပြီးဟိုရွာကိုဖျက်ဆီးလိုက်ဒီရွာကိုဖျက်ဆီးလိုက်ဟိုရွာကလူတွေကိုတတ်လိုက်ဒီရွာကလူတွေကိုတတ်လိုက်အရင်60ကျော်တည်လို့ရှိတယ်အခု9ရောက်တည်တယ်60ကျော်ဖြစ်နေပြီ50ကျော်ဖြစ်နေပြီဒါရကျွန်တော်ရခိုင်လူမျိုးတို့ရင်လာတယ်တိုင်းပြည်ပြည်ကိုဖျက်ဆီးမယ်ဆိုလို့အကုန်လုံးဖျက်ဆီးလို့ရတယ်။ပွင့်ပွင့်လင်းလင်းပြောလို့ရှိရင်ဘယ်ညာမှာဆိုဖျက်ဆီးဆိုဖျက်ဆီးမယ်ဆိုဖျက်ဆီးလို့ရတယ်။ကျွန်တော်တို့လူမျိုးတွေကပြည်ထောင်စုစိတ်သက်ရှိတယ်။ကိုနေမြေကိုဒေသကိုဖွံ့ဖြိုးတိုးတက်အောင်လှုပ်ပေးခြင်းစိတ်ရှိတယ်။အခုကြည့်ကျွန်တော်တို့လူမျိုးတွေတရွာပြီးတရွာတအိမ်ပြီးတအိမ်တမျိုးပြီးတမျိုးတင်းနေတာပဲရှိတယ်။ဒီလိုပြည်ထောင်စုကြီးကိုချစ်ပါတယ်ဆိုတဲ့လူတွေကကျွန်တော်တို့လူမျိုးတွေကိုစစ်မှန်တဲ့ချစ်ချင်းတရားနဲ့ချစ်တာများဟုတ်ရင်လားချစ်ပါလေလို့ပြောပြီးလူတက်နေတဲ့လူတွေကျွန်တော်တို့ကိုယ်စကားကိုတာဝန်ယူမှုတာဝန်ခံမှုမရှိပဲစကားကိုဗျမ်းဗျာပြောတဲ့နိုင်ငံရဲ့အကောင်းဆုံးကြီးကြီးမချက်ဘူးလားရင်ထဲမှာခံပြင်းတာတော့အမှန်ပဲအ